မတို့ခုတာကျိုးတဲ့ပုံမှာလေဒီတွေဝင်လာတဲ့ပုံမှာမတို့ဘယ်လိုတွေဒုက္ခရောက်ပြီးဘယ်လိုတွေခက်ခဲတွေရှိတယ်ဘယ်လိုဆိုးရိမ်ပူပန်မှုတွေရှိတယ်တစ်ချက်လောက်ပြောပြပေးပါလေဟုတ်ဟာတာကျိုးတော့ကြောက်တော့ဗောနော်နည်းနည်းချင်းများဝင်မလားဒီလိုမျိုးကြီးဝင်လာလိမ့်မယ်နိဟိုတခါတည်းဒီလိုဂျုံဆိုင်ဝင်လာတဲ့ခါကျတော့ဘာမှလည်းတည်ချိန်လည်းမရှိတော့ဘူးအဲ့လိုမျိုးအလုပ်ကလည်းတော့နေတယ်အော်မဖြစ်လို့သေးဘူးနဲ့ဆိုပြီးတော့ဟိုဒီတိုင်းလေးပဲနေနေတာနေနေရနေပြီးတော့ဟိုဖုံးဆက်လာမှရောက်ပြီးဟိုကျိုးပြီးဆိုတော့မှဆိုတော့ဘာပစ္စည်းမှလည်းယူချိန်လည်းမရှိတော့ဘူးကလေးတွေတောင်မှညာကလေးဟိုကပူတာလို့တော်သေးတယ်အဲ့ဒါအခုလာယူတော့လည်းမရတော့ဘူးအဲ့လိုမျိုးရကူလေးတော့ဒီမှာကယ်တယ်လေးတွေရှိရဗျာကွာတော့ကယ်တယ်လေးတွေအများကြီးရှိတယ်ဒါပေမဲ့ဒီမှာတော့ခေါ်ရတော့လဲပြည်သူတွေပဲခေါ်ရတယ်ကျွန်တော်တို့လူတွေပဲခေါ်ရတယ်တို့ကဒီကနေကျိုးစွဲကျိုးစွဲဆိုလို့ချင်းကျွန်တော်တို့ကမလုံးမလဲနဲ့တော့တို့ကလွတ်ဆွဲတယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာဟိုမှာတော့ခေါ်ရတယ်ကလေးတွေနဲ့လူကြီးတွေနဲ့တော့တော့ကတော့ရောက်တာပေါ့ကွာဒါပေမဲ့တို့ကယ်တယ်လေးသာချပေးထားတယ်ဒီမှာလူတွေသာပြုံးနေတယ်ကလေးတယောက်မှမပါဘူးကျွန်တော်တို့ဒီမှာရှိတဲ့လူတွေနဲ့ကိုဒီနာအိမ်ကြီးနားကျန်တဲ့လူတွေနဲ့ကျွန်တော်တို့သွားခေါ်တယ်ဒီမှာတရာဘွားနဲ့ကျွန်တော်ခေါ်ခဲ့ရတယ်ဗျဒီမှာလာကယ်တယ်ရေးတွေဟောပြုနေတာနော်ဒီနာမှာကယ်တယ်ရေးတွေပြုံးနေတယ်သူတို့လိုက်ကယ်လိုက်တဦးတယောက်မှမပါဘူးအားကျတော့တွေ့လောက်ရတဲ့ဒါအိမ်ကြီးနားကျန်ကျွန်တော်ရပွက်ကျိုးရပြတော့ခါရောက်တယ်ကျွန်တော်လည်းကလေးနဲ့ဒါစိတ်ပူပင်တော့ကရောက်တယ်ဗျာနော်ပစ္စည်းဆုံးရုံးတာကျွန်တော်တို့ကအရေးမကြီးဘူးအသက်တစ်ချောင်းကတော့အရေးကြီးတယ်အသက်ချောင်းကိုကျွန်တော်ကယ်ချင်တယ်ဒါပေမဲ့ကယ်သေးသေးဆိုတော့အသက်တစ်ချောင်းကယ်ချင်လို့ရှိရင်ကျွန်တော်တို့လိုပြည်သူတွေနဲ့လိုက်ကယ်လာကျွန်တော်အဲ့ဒါမျိုးကြိုက်တယ်ကျွန်တော်တို့အဲ့ဒါပဲပြောချင်တယ်နော်ဒီမှာကယ်တဲ့ရေးတွေလည်းရှိရဗျာသူတို့လိုက်မကယ်နိုင်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုနဲ့ကျွန်တော်အိမ်ကြီးနားချင်းနေတဲ့ကိုလူကိုယ်ဟာလေးနဲ့လိုက်ကယ်တယ်ဒါပဲကျွန်တော်ထေလူပြောချင်တော့ဗျာချမ်းသာတခုပဲသိပါတော့ဗျာဟာအေးတယ်ဗျာမဲဆောင်ပါလေဟိုမဲပြည်ခုတဲ့လန့်ခေါ်လိုက်တာကယ်တဲ့ရေးတွေမလာဘူးလာခဲ့မယ်လာခဲ့မယ်ဆိုမလာကျွန်တော်ဘိုးတော်လဲပရာဟိတပါပဲဘယ်လိုကြီးတာကျိုးသွားတဲ့ပုံမှာဘာတွေအခက်အခဲရှိတယ်ဘယ်လိုပြတ်တယ်ဒီချက်ပြောပြပေးပါမင်းတို့ခုလိုဒီလိုခက်ခဲဖြစ်နေတဲ့အချိန်ကြီးခါတဲ့မှာနေရခင်ရနည်းကုတ်တဲ့ကလေးနဲ့ဒုက္ခရောက်တယ်အဲ့ဒါအဲ့လိုကုညီလို့တောင်းတတယ်ရငါမှာရောဗျာဘာတွေခက်ခဲဖြစ်ပြီးဘာတွေဒုက္ခရောက်တယ်ဘယ်လိုဆိုရင်ပူရန်မှုတွေရှိတယ်ပြောပြပေးပါလားဘယ်လိုဆိုရင်ပူရန်မှုဆိုကိုယ်ကလည်းကလေးငယ်တွေနဲ့ဆိုတော့ဘာတော့ဒီလိုရေးကြည့်လာတာဒုက္ခရောက်တော့ကလေးတွေရဲ့နေဖို့ထိုင်ပြီးပေါ့နော်ဒီဆိုဓမ္မယုံမှာတော့ပို့ထားတယ်ကိုယ်ကတော့မပစ္စည်းမှကိုမတင်နိုင်သေးဘူးအိမ်ကိုအိမ်ရလဲဟိုမှာရေလဲထဲမှာမြုပ်နေတယ်တဲ့ရရလဲကိုယ်ကမပစ္စည်းမှဖြစ်သေးတော့တဲ့ပောက်နေရတယ်လူမှာပဲဒုက္ခဆိုတာတော့နော်ဒါပေမဲ့ကိုယ်ကလည်းပေါ်မပြီးတော့ရောက်အဲ့ဒါမလို့ပါနော်ကဲတဲ့ရေးကဲတဲ့ရေးတော့လဲလာကဲတော့တာပဲအလိုကဲတာပဲရှိတာပါပဲဒီပစ္စည်းတွေပါလေဒီတော့ဘာမှမပါလာဘူးဘာတော့ကိုကလည်းဘာလဲသူတို့အာကိုလို့ရမလို့ပဲကိုဒီကန့်ရောက်လူပဲကန့်လို့ပြီးတာပဲဆိုတဲ့အတိုင်းသားနဲ့အိမ်ကြီးလိုင်းပြစ်ထားခဲ့ရတာပါခုလို့တာကြိုးတာဘာကြောင့်မို့လို့ထင်လဲဗျအင်းသူတို့တော့အများကြီးသူပြောတာတော့ဒီရေတန့်ရုံကြီးတဲတာတော့ဒီကြောင်တော့ဟုတ်လားရေတန့်ရုံကြီးရဲ့ဟုတ်ကဲ့သူကဟိုရက်ကတလားပြီးလောက်ရမယ်ရေလာတိုင်းပြီးပြီဆိုတော့အပြီးလောက်တဲ့ဟာတွေကသူကအောက်ကမြေသားမကြတဲ့ဟာတွေကခလိုက်ဖောက်ပြီးတော့ရေစိတ်နေအဲ့ရနေပြီးသူကပေါက်နာဘူးသူကဘယ်လိုဒါလောက်တယ်သူတို့ဒါကျွန်တော်တို့သိရတဲ့လောက်ကတော့သူတို့နေခင်းနဲ့ချက်လောက်ကလေးရဖြစ်နေတဲ့ဟာကျွန်တော်တို့ရွာသူရွာသားတွေကလည်း6နာရီရောက်မှသိရတယ်တော်သေးတာကတော့ညာတွင်ချင်းဒီလိုဒုက္ခမရောက်ခဲ့တာတော့တော်သေးတာပေါ့ဒါနေနေချင်းနေရမှာဒုက္ခရောက်ရတာလေညအများဆိုရင်ကျွန်တော်တို့ကလေးတွေရောအသက်ဆုံးရှုံးသွားမှာလို့ပုံများဆိုရင်ဘဝနေရတာရေးလဲကောင်းဆိုတော့အဲ့လိုမျိုးပါပဲ
ုဆိုရင်ကိုယ့်ရင်ကိုဘာမှရှိတော့မျောကုန်ပေါ့တရင်နေတန်းရကိုမှမရှိတော့ဘူးကံကနေကြောင်းဝင်နေအိမ်လုံးကြီးပဲရှိတော့တယ်ကိုလည်းဘာမှတက်ကြညာရှေ့ကခေါင်းရမြောင်းဒီဘက်ကလည်းဒီဘက်ကမြောင်းဆိုတော့မြောင်းနှစ်ဖက်ကဖောက်ဝင်လိုက်တော့တောင်လည်းပြေးမရမြောက်လည်းပြေးမရအဲ့တော့အဖောင်နဲ့ကလေးတွေနဲ့ဒီဘက်ကူးလာကျိုးဆွဲပြီးတော့ဘယ်လိုမျိုးဆိုကျွန်တော်တို့လည်းဒါဒီချိန်ဆိုအိမ်မောရှိအောင်ပါပဲရေးလဲကောင်းလို့နေရမယ်ကြည့်ကြည့်ပါနော်ငါမဟုတ်ပါဘာပြောလိုက်လဲဟာဟိုးဘီးတော့ဘီးတော့ဘိုးကြီးဘီးတော့တော်တရားကြီးနော်အဲဟိုမတဲကိုအကိုအနေနဲ့ကိုကုလို့ဖြစ်တဲ့ပုံမှာဘာတွေခက်ခဲရှိလဲဗျာကိုမဖြစ်တာပေါ့အားကြီးပဲကိုနည်းပြပြပြဟာပြပြပြပါကျွန်တော်တယောက်တည်းသမားတော့စအိမ်ကိုဆိုတော့ကျွန်တော်လွန်နှောင်းဆောင်ဆုံးရမယ်အဲကြီးကြီးမားမားတော့ဆောင်ရှောက်လာမရှိပါဘူးအဲ့ဒါလေးပဲဒါကျွန်တော်ထက်ဆောင်ရှောက်တဲ့လူအားကြီးပါကျိုးတဲ့ပုံနဲ့တာကျိုးတဲ့အပေါ်မှာရေဥရောအိမ်မှာဝင်သွားတဲ့ပုံမှာခက်ခဲလေးဒုက္ခလေးဘာတွေရှိတယ်ပေါ့ဘာတွေမျှော်လင့်ထားတယ်ပေါ့ချက်တော့အေးตาจูเลยဆိုတော့ပထမတော့ရိုးရိုးจูတာမှတ်တာပေါ့เนาะအဲမနေ့ကจูတာလीเนาะမနေ့ကလည်းจูတဲ့ခါကျတော့ဟိုဘက်ရေတွေကဟောဒီနေ့ဒီဥရုဘက်ကတော့လေးလေးတို့တော့ခုမနေ့ဆက်တနာကြီးဆက်တနာကြီးကနေပြီးတော့ရေရောက်ဝင်လိုက်တာနောက်ပြန်တစ်ချက်ရောက်တော့ခုမြင်တဲ့အတိုင်းဖြစ်နေတယ်เนาะအဲ့တော့မတော်ဘူးဥကလည်းမဟောပြူမှာပါဒါပေမဲ့သူတို့ကယ်ဆယ်ရေးတွေပါနေတော့ဘာမှဟောခုချိန်ကြီးတော့ထောက်ပါဟိုစားရေးတောင်းရေးကိစ္စတွေလည်းဒီမှာတော်တော်လေးသူတို့အကြက်တွေ့နေကြတယ်သိလားဘာမှခုချိန်ကြီးတော့ရောက်မလာကြတော့ခုကိုချိန်ရောက်သွားကြည့်နေပြီဒီတိုင်းကဘွဲနေပြီနော်အဲ့တော့လေးလေးကတော့မြင်တဲ့အတိုင်းပေါ့ကွာနော်ဒီတဏ္ဍာရောဘာတော့တော်တော်ကူကန်တယ်ခုနော်ယောကတော့ခုနလေးလေးတော့ညင်တာတော့ပေါ်ပေါ်ဟိုတဘာရိုးရိုးတဘာကဘေးမဟုတ်ဘူးဒါနော်ဟိုလူတွေဖန်လေးတဲ့ဘေးမျိုးဖြစ်နေတယ်ဒါတော့မြန်မြန်ဆန်ဆန်ကြီးနဲ့ဒါတော့ထားပါတော့ဟိုမှာအေယော်ဝတီမြေကြီးကဟိုရေတွေတအားပြည့်ပြီးတော့ကိုဆိုရင်ရမဖြစ်နေလို့ဟိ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 ဖြစ်နေလို့ကန်းကြီးကပေါက်သွားတယ်ဆိုရင်ထားတော့ခုကအဲ့လိုလည်းမဟုတ်ဘူးနော်ဒီအဓိကတော့ဘာလဲဆိုမန္တလေးဒီရွှေကျက်ရဲ့မှာဟိုဘာတော့ကုမ္ပဏီတွေရှိတယ်လေအဲ့ဒီကုမ္ပဏီတွေနောက်ဒီဘက်ကလည်းဟိုရေသားရေစိုးဆက်ယုံလားရေစိုးဆက်ယုံကလည်းဘာတွေလုပ်ကြလဲမသိကြဘူးနော်ဟိုလေးတော့မသိပါဘူးတို့တော်လဲဒါဟာလူကလုပ်တဲ့သဘောဘေးအန္တရာယ်သဘောမျိုးတော့ဟိုတက်ရောက်နေတယ်လို့လေးလေးကတော့ယူဆတယ်နော်အဲ့တော့လည်းဆိုတော့အရင်ဒီရေတွေအများကြီးကန့်ချအောင်တက်တော့ဒီလိုမဖြစ်ဘူးလေအေးအေးဟုတ်ပြီဟုတ်ပြီဒါပါပဲကွာနော်ဘူပါမတော်ဟိုအစ်ကလေးဆူလိုက်ပလတ်လိုက်တယ်နဲ့ကျောင်းအောင်လေဆူလိုက်ခရောเย่ๆปลาสะเต๊ะเอากระตุกจับปลาไปได้อ่ะอ่ะนี่เลยตุ๊บบ่เอ๊ะจับตุ๊บแล้วก็ปลาตัวมันมาดิแม่เลี้ยงอ่ะไม่ได้อ่ะนี่ล่ะดิแม่เลี้ยงอยู่เนี่ยมันน่ะตุ๊บบ่มาดิเนาะ
Thank you.